ကျေးဇူးတော်ရှင်ပမောက္ခကျောင်းဆရာတော်ဖျာကြီးဓမ္မသဘင်ရှိရာကိုကြွားကြည့်လို့လာပါပြီရှင်။သို့ပါတော့ကြောင့်အလူရှင်လူမအပေါင်းနဲ့တူလေးစားရပါတော့တရားချစ်ခင်သူတော်ရှင်ပေါင်းတို့တမန်ထားတဲ့နေရာလေးများမှာဟုတ်ကဲ့ပါရှင်။နေရာယူပေးပြီးအရှင်သူမြတ်ဖျာကြီးကိုအတူတကွမေတ္တာတမ်းမြိုင်ပို့တာကြရအောင်ပါ။ စီရင်ကင်းမာစီစီစီရင်ကင်းမာစီကိုစီရင်ကင်းမာစီကိုစီနှပြချမ်းသာစွာဖြင့် Kanda wongo, tadana wongo, leku swa sang yuanai bazi, sinyaryo ha, piyang kim bazi, sisiye kim bazi, Kusiye kimasi, kusine pia, chema zwapi, chenda zwapi, kenda wongo, tadna wongo, leku zwa sangyuanai bazi. စညာတော်ကိုကျမ်းမာချမ်းသာစီစိစိရဲ့ကင်းမာစီကိုစိရဲ့ကင်းမာစီကိုစိနေပြကျမ်းမာစွာဖြင့်ချမ်းသာစွာဖြင့် Kanda wongo, tadana wongo, leku swa sangyuanai bazi. Tura kaung paano, shintu miya pia, chwa chilu lani babi. Tura kaung paano ye, lakkai phong nimi dam yago, pian le sisi pichin pian, tisi swa, tiyat po sa go. နာကြကြပါယံနဲ့ရေးကြီးကိစ္စရှိပါတယ်ဆိုကလည်းတိတ်တိတ်ဆိတ်ဆိတ်နဲ့သာဆက်သွယ်ပြကြပါယံမေတ္တာရက်ခံအပ်ပါတယ်စီရတော်
kin ma zi ye sei sei ye kin ma zi ye ku sei ye kin ma zi ku sei ne pya jin ma zwa phin chan da zwa phin khan da wong ngo tadana wong ngo lwe ku zwa sang yue nai ba si sia do ha chan ma chan da si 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 ye kim ma si ku si ye kim ma si ku si ne pya chan ma zwa phin chan da zwa phin khan da wong ngo ta da na wong ngo lwe ku zwa sang yue nai ba si sia do ngo chan ma chan da si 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 ye kim ma si ku si ye kim ma si ku si ne pya chan ma zwa phin chan da zwa phin khan da wong ngo ta da na wong ngo lwe ku zwa sang yue nai ba si sia do ngo chan ma chan da si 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 ye kim ba si ku si ye kim ba si ku si ne pya chan ma zwa phin chan da zwa phin khan da wong ngo ta da na wong ngo lwe ku zwa sang yue nai ba si sia do ngo pi yan kin ba si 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 ye kin ba si ku si ye kin ba si ku si ne pya chan ma zwa phin chan da zwa phin khan da wong ngo ta da na wong ngo lwe ku zwa sang yue nai ba si sia do ngo chan ma chan da si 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 ye kim ma si ku si ye kim ma si ku si ne pya chan ma zwa phin chan da zwa phin khan da wong ngo ta da na wong ngo lwe ku zwa sang yue nai ba si sia lo phya jwa chi lu la ni bi be phit par de sia do ngo chan ma chan da si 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 ye kim ba si ku si ye kim ba si ku si ne pya chan ma zwa phin chan da zwa phin khan da wong ngo
Tadana wongo Lue kuswa Sao yunai basi ကျေးဇူးရှင်ဆရာတော်ရှင်သူမြတ်ဗျာ1319ခုနှစ်နေုံလကွယ်နေ့ခရစ်နှစ်2019ခုနှစ်ဇူလိုင်လတရနေ့ရန်ကုန်တိုင်းဒေသကြီးကမယွမြို့နယ်နေဗိုတယ်ဟိုတယ်မက်ရှ်ဟိုတယ်နေဗိုတယ်ရန်ကုန်မက်ရှ်ဟိုတယ်၌စီးရင်ကျင်းပပြုလုပ်ပါသောမက်ရှ်မြန်မာဂရုနှင့် Air Furniture Guru E. Tian Lura Mingla Kana Sisingo Pachakwin Pira Mubha Pya Sisingya Akhena Go Namo Tata Tungjine Yusu Quinlin Mabja Pare Pya Namo ဖျံမျက်ဆုံးယရနာတယံအမျက်ဆုံးယရနာတန်ခါအမျက်ဆုံးယရနာယရနာမြတ်သုံးမှနေတကွာစီရံတော်ဖျံကြီးအားကတော့ရံတွေ့ကြွယံလာကြကုန်သောဧပရိသက်ပေါင်းတို့မှဩကာသကတော်ကျူးဖြင့်ညီညာဖြတ်ဖြာတန်မြိုင်ကတော့ရှိခိုးကြပါကုန်စွံဩကာသ ဆေချံသာ၍လူရဆန္ဒပြဝစေချောင်းကောင်းမှုမင်္ဂလာဖြစ်ပါစေရာအလိုဟာဖရာယဆုံယရနာတရားယဆုံယရနာတန်ခါယဆုံယရနာယရနာမြတ်သုံးပါထုအားချုပ်သိမြတ်တို့လည်းဆုံးမှုရွေရှိခိုးပူဆောင်ဖူးမြော်မှန်လျောကရောချသောတက္ကိသခါရဝပနာမကုသိုလ်စေရနာဖြာပြတို့ချောင်း ယနေ့ခါမှာစာရေးတရှိခြင်းကြမ္မာခြင်းခွန်အဘလပြေဝခြင်းဉာဏ်ပညာကြီးခြင်းဆန်းရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြည့်လင်
Neben yau chong thuro gong nui chen diao chen yan jiu gu ato na nya gong ni pi bi. Doka kate in chou nyin yam amyan neben lu li mian so sa go si go ngam yam ap diu lu na nya ba si. Amen di. Di dren di na ta ha. In sa ti lam. Maya Sami, and Nogan Gatwa, Ilandi Ta, Ebandi, Tuti Yambi, Ambandi, Pitherani Nadha, Pinsa Tina, Maya Sami, and Nogan Gatwa. Ilandi ta, ibandi, tadiyambi, ambandi, pitrani nadha, insatilam, amaya sami, anugahangadwa, ilandi ta, ibandi, Ya Mahavada Bhitam Vedita Amo Dada Bhagavato Arhato Dhamma Dhamma Dhala Sami Damandar Nangi Sami Dangandar Nangi Sami Dudiyambi Bodandar Nangi Sami Dudiyambi Damandar Nangi Sami Dudiyambi Dangandar Nangi Sami Dadiyambi Bodhantara Nangi Sami, Dadiyambi Damantara Nangi Sami, Dadiyambi Tangantara Nangi Sami. Dadiyambi Bodhantara Nangi Nadi Bada, we ramdi the cover and the Mahdi Ami. Adi Nada, now we ramdi the cover and the Mahdi Ami. Kami Dumesha Sara, we ramdi the cover and the Mahdi Ami. Wada we ravni te khabran the madhi ami. Dura miriya misapa madhatana we ravni te khabran the madhi ami. Idemitila. Nibanata. Isayo. Odu, Tidrani, Nataha, Pinsati, Landaman, Darugan, Kadoa, Apamadi, Natambadita. Sing Sing Tonya, Jesu Roshin, Sierra Piajima, Tiaro, Chimia, Hoja, Pido, Mubayan, Debido, Ruma, Yuti, Limiswa, Lita, Apade, Pia. อาตนาโดนิ
Nobody Yango, Mess Hotte. Poru Kama Dren Sin Jimba Pilo Ati. Tadana Pusa, Yamingala dea, Ludo, Tudor Badabe, Kana Nai. Mess Myama Group of Companies. Yane. Ea Financial Group, Mida Suro E. Madada, not Mada, not Pipsi, Hoja at all. Mimia do a jong, they are did the Nado. Dogama Mimia do net. Shunya do look. The Mukwe Chabi, Madare Kama. Doga do Dariga, but the Bogu Mu, Mimia do look cordially. But the book of you, you need to look for the answer. To get the message of money, tissue, you know. Yes, of Yaga. Look at G, as you start to cool. Pay shall be be, Magane, as you start to cool, Yashio. But that's so Magan, I see. တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်လူတွေရဲ့ယုံကြည်ချက်မှာမြင့်မြတ်သူဆိုတာဘယ်လိုပုံကိုလဲရှုပ်နေသူဆိုတာဘယ်လိုပုံကိုလဲလို့မြင့်မြတ်သူနဲ့ကျင့်မြတ်သူ ดูเรียมังกรเนี่ยลัญญ์หมดไม่เอาไหนไปชื่อจ๋าเลยป่ะอเมียสุก็เมี่ยเม็ดตูสรว่าเป็นลูกปกโกขอได้เลยสวยမျိုးโยสาติเมี่ยเม็ดตูก็ป่วยพลาเองเมี่ยเม็ดตูลูกขอได้ တိုင်းပြည်ကိုအုပ်ချုပ်နိုင်တဲ့အာဏာရှိတဲ့ပုဂ္ဂိုလ်တွေကိုလည်းမြင့်မြတ်သူလို့ထင်ကြတယ်။အဲ့ဒါလို့လောကလူတွေရဲ့ယုံကြည်ချက်မြင့်မြတ်သူဆိုတာမျိုးစာတိနဲ့အကြောင်းပြုပြီးတော့ခေါ်တာဖြစ်တဲ့အတွက်ကြောင့်မြင့်မြတ်သူတွေဟာဘာတွေပဲလုပ်လို့သူတို့ကမြင့်မြတ်တဲ့နေရာကိုရထားတဲ့အတွက်ကြောင့် လူ့ဘဝမှာခုခေတ်လို့ပြောမယ်ဆိုရင်အပေါ်ရံဒီလူမလိုက်လို့ခေါ်မှာပေါ့လေထက်စီကနေရာရထားတဲ့ပုဂ္ဂိုလ်တွေကိုမြင့်မြတ်သူလို့သတ်မှတ်ကြလူတွေကလည်းသူတို့ပြောတာဘာပဲဖြစ်ဖြစ်နားထောင်ကြတယ်လေးစားကြတယ်အစဉ်လာယုံကြည်ချက်ကြီးကအဲ့ဒါလိုရှိလာတယ်အဲ့တော့မြတ်စွာဘုရားက ဒီယူဆကြီးကမှန်ကန်လားမမှန်ကန်ဘူးလားဆိုတာကိုရှင်းလင်းဟောကြားတဲ့အခါမြင့်မြတ်သူဆိုတာရဲ့ဒက်ဖနီရှင်ကိုမြတ်စွာဘုရားကဘယ်လိုဟောတော်ဆိုတော့ဘယ်ရှုတော်ကချိန်ပြီးတော့မြင့်မြတ်သူနဲ့နှိမ့်ကြသူကိုသတ်မှတ်ရမလဲလို့ဆိုမြတ်စွာဘုရားပွင့်တဲ့ခေတ်မှာအိန္ဒိယနိုင်ငံမှာယူဆက် မြင့်မြတ်သူတို့တတ်မှတ်ကြတယ်မျိုးဆက်နှိမ့်ကြလို့ရှိရင်တတလုံးနှိမ့်ချသူပဲဖြစ်တယ်ဘလောက်ပဲမိုးပြန်အောင်တော်နေနေသူဟာတတလုံးနှိမ့်ချသူပဲဖြစ်တယ်မျိုးယိုးပုံမှာဘုဒ္ဓပြီးဆုံးဖြတ်တယ်အဲ့ဒီအစဉ်အလာကြီးတစ်ခုကိုမြတ်စွာဘုရားကတော်လှန်ပြောင်းလဲခဲ့တယ်နာစေစာဝတ္တလောဟောတိနာစေစာဟောတိဖြစ်ပါတော့ဆို အတိလဲမယ်မျိုးရိုးချောင်းလူတယောက်ဟာနှိမ့်ချသူဖြစ်မသွားဘူးမျိုးရိုးချောင်းလူတယောက်ဟာမြင့်မြတ်သူဖြစ်မလာဘူးမြင့်မြတ်သူယုံနှိမ့်သူဆိုတာလူတွေရဲ့မျိုးရိုးနဲ့မဆိုင်ဘူးဒါကိုအတိလဲအိန္ဒိယနိုင်ငံလူအတိုင်းဝိုင်းကြီးတစ်ခုလုံးဟာတုံ့လောက်ချောက်ချသွား အလုံးစုံတာလူတွေရဲ့အစဉ်လာတစ်ခုကိုတော်လှန်လိုက်တာဖြစ်တယ်
그럼 예수 비아가 바구 집이라 비어로서 까무나 왔다로 호디 까무나 호디 피어로 미미야도 영내도 소디마래 미미야때 로고 로이 미미야도 영내네 로고 로이 영내도 세이더보라네 또예 로가인 사회 무고 집이라 미미야도네 영내도 쾌차다 맞대 ยูยูเนี่ยไม่ใช่บุอุษาเดน่าจวยวามุเนี่ยไม่ใช่บุยาดูกงเตยเนี่ยไม่ใช่บุตัวลูกเวตุจีอ่ะลูกเดียวฮะยิ่งยัดตัวละยูเนี่ยตัวละสุดลูกแม่งก็จีลุสุดที่เรื่องเส้นเส้นเนี่ยนะสับยาเขาจะเรียกขามาไอ้ลูกเดียวฮะตัวยามพิสิโก แต่โคโคอยู่ด้วยสิแต่โคเวมีเมียตัวมันเสพผู้ตัวเลี้ยงก็โคเลยลงลงที่ตัวเจ้าตัวหาตัวโคเวดูเดียวหาตัวมีเมียเป็นสิ่งอันนั้นแทนดูอยู่ท่าด้วยสิแต่มีเอาไว้มีเมียตัวมันเอาผู้เราเป็นอยู่กองกองโคซาเลยลูกอ่ะแต่โคลูดันเดลูกอ่ะจะมีเลี้ยงก็ชีพีรอดลูกของลูกมังกรลูกโซลูกของขวัญชา ลูกของลูกมังกรลูกโซลูกของควายชาเอริสเนี่ยหล่อนเดินด้วยชาเลยนี่เนี่ยยาสอบยาเอตอนนั้นเปียงเรมูดูแต่งไว้เนี่ยมาที่ด้วยขอตะคือเปียงไล่เอเนียนเนี่ยก็มาอยู่ยิ้มใหญ่พาไปลุลุโคซาซาดูซาซาลุชนาลุยิ้มยาตัวเวตัวอยู่อยู่กันในจาวิสัยเราเพื่อตัวเราเงียบเฉยๆอยู่ในตัวเว มิวเนี่ยอดีตตั้งมาถ่ายเอริอดีตตั้งมาถ่ายเลยทรดิชันตัวเราเองเส้นลายยุ่งชี้เฉจิโก้โดนลำยองเลยเปลี่ยนเลยเดียวอันนี้ยังไงกันจะคุ้นหรอฮะโดนเราเฉาเฉาตัวเฉาเฉาตัวเลยแล้วคันดูเนี่ยแล้วมาคันดูก็ยังชนะตัวตัวดูรู้ได้ไหมสิ่งของทั้งโลกสิบ โยต้าพิมพ์มาตุเรียดาฮุกเดนสุบิโรและขันลาจารุนี่สับยาเลทเอกะตรุกุตรุจะมามีนี่ก็เวรเลยลุยซาทาร์เลยจะมันนาเรียยาสับยาเอ็ดฟิกุขันยูบิโรแต่เก็บยมยาตุเชอเนทัยตัวเกจาร์เลยโบเอร่าโบราเอสโอมาเออมีมูเบตัวโต เสียชีเอาเมียผู้ยาดลาลุสที่กันนี้มาเอริเส้นลาตะคือเปลี่ยนดียอบาเปลี่ยวไปตัวบิดอมูลาเสียอุเสยยุ่งจีเจดังเปลี่ยนเสียตัวเปลี่ยนเสียตัวเมียมันในงานมาดอกยูยูเมียเมียดูเมียเมียเดยูยูเดินจ้าลุเดินจ้าเดสุเรยูซาตะคือฮะเสียดงาสีกงสีเมพเสียตัวเลยเวที่กันนี้เข้ามาดามสีกง ดูเรียกเขาเนี่ยมันชิวดูดอดูเขาเยี่ยมยัดดูเนี่ยยุ่งในดูสระหูกูเชื่อเดียร์เนี่ยไปได้ดาบยศลาจาร์เฮสุดามันกันเนี่ยเราอยากจะคุ้มเชื่อจะไม่เสียประมาทชิวดองอะไรนี่เปล่าพยายามเราไม่พอลาเรคามา วิบวิเชคนพอสั่งบีโลกาจิโกชีเดเชนเอาดอมยาคุชีไลเดชีไลเดคำว่าตุชีเดยัดแดงยัดแดงอะลุลุชาชาพิเดลุลุชาชาพิเดสุระลูรีมันมีอะไรปัตตาโลกาจิตะคุโลกะนัดดีจะมาดีกะ พี่อาลองก็รับสเปปปีนี่จ้าแล้วชีวิตเราสิ่งคนนี้จ้าด้วยไอ้ยันลิมยันนั่งลงชีพปีไรเด็กขามาแล้วสอบยาเล่าโนลีโนมีมีตุสระโลกามาไม่ชีวุสระแต่เกะสิทธะพิเศษมูชุดองอันนี้บิดอ
Yeso piaye lauha, ludarema, tadaloga yitikuloma, chusim, mimiete puku, sipshibare sura. Alunga, lekan chusu biro. Pioso jare kama, pialonga. Ayue nema laya. Tuhan loga jima, mimia sumpshite sura go. Eko hamadami logata, naha loga ye topwampo, taisonga poku pshilavi. Pa taisong dong solushi, sita ye ya pshusene niyama, tulo pshusene duam shiu. Tajamu kuchin de yane padela lushene, tu ye pshusene mimia muha, chimare. Sito hamadami logata, loga de chike pshibi, tito hamadami logata. Loga ma chima mwe kouni piesong shire boku pietesa. Erago, a ti len ye wonswa, tu re miemia tu me shivu sura. Ma miyare tadawari ye, api mune, kanyu mune tu kore ndu pian tonta piro. Pioso nangera ha, ma ma na chao pioso ram hopene. Tu ni ne blau piu sen na le sui, tu re mien mien de boku pietu sien, tu ko re nga li sa bu chi la pietu. Nga re mien mien de boku mien si da la, si en tu respect pe mien mo. Eri sei ta ha long, mien mien de sei ta lo ko. Lo ka ma lu re ha, lu re ha, ko re ta re lu mi si bu, tu ko ma respect ma pe nai bu su re. Ani thante kuwa mana lo kore. Eri mana miyo ha phya lao ma ma shiu. Sete ma phyu sene. Ture tare lu shiye le piu bo. Tuha uom le u. Padu go ve phye phye unyo le sa bo uom le u. Toto alo ga tu u unyo le cha re. Sete phyu se mu bo jibi tu u unyo le. Upa mamba ne tu de lelo suru shi. Alo di ni cha re te. Chabin sura shunyo ne ma pao te. Shunyo ne ya pao la re. Chang yu ha le. Chusen tan shi mu de lao mshi wu. Chang yu di ha le be. Chusen tan shi mu de lao mshi wu. Eri chabin ha puen la re. A puen ni cha re ka cha lo. Cha yu ne le ma tu wu. Cha amin ne le ma tu wu. Cha yue cha ba ne le ma tu wu ne. Long wa piu sin tan shen bi. Ye dao ma ti re. Ani ta miu ti ao. Piu sin tan shen da ra. Cha bi en dwe. A tan shen zo. A kao zo ha cha ba ma piu te po. Pya lao ha le. Lo ka ji ma. Tu ha javan da phoe ve. Alo sori gu lo miyau piro. Saita ye ya ane ne. Achinta ya ye ya ane ne. Loa bietin zi am shio. Shu sende poku phyete. Ta jamulu eko hamadavi lo gata alo. Tukudu pyo nai na phyete. Tama avyan chi chi li. Cha yu ne cha yue cha ba. Pe ha gu yu ne su cha ba me yu cha ma. Kaosoga chapan. Eri chapan lu, apitin siya mishilao, piusi mimiyate ni thamyu, shaoshi. Lokare ma vipare, lokare ma jire. Thabi me, lokare ni thare talon biro, piusi mimiyate poku piyare. Drosolo rabo. Ero, piusi mimiyamu, mimiyatu sura. Lungane, alone sine. Alone sine, surau, a drained a cup, yambiro chira. Ti a loco, bidua usau, neither lesser, seka usau. Seka pusim yamiapo, ye chino. Sek pusim yamiama to lote aloha, la pusim yamiata. Eat, I don't want to. Yamia do usure, definition of Yasavyaga. Ludi alo. Tinishasha tata loga yitikulo. Lekha nai nao.
လက်တွေ့ကြကြ ကောင်းတဲ့အလုပ်လုပ်မှဖြူစင်မြတ်သူဖြစ်နိုင်တယ် မကောင်းတဲ့အလုပ်လုပ်ရင်ဘယ်လိုပုံကိုယ်ပဲဖြစ်ဖြစ် ရာတူဘလောက်ပဲကြီးကြီး စီစဉ်ဥစ္စာတွေဘလောက်ပဲချမ်းသာချမ်းသာ မျိုးရိုးဘလောက်ပဲကောင်းကောင်း မဟုတ်တာလုပ်တဲ့လူကမဟုတ်တဲ့လူပဲဖြစ်ပါဟုတ်တာလုပ်တဲ့လူကမဟုတ်တဲ့လူဖြစ်တယ်ဒီသဘောကိုရပ်ဆောင်ရပါတယ်ဖြစ်ဒါဟာအလွန်လက်တွေ့ကြတဲ့အရာဖြစ်လို့ဘုန်းကြီးတို့တွေဟာကိုယ့်ကိုယ်ယုံကြည်ချက်ကိုပြောင်းရမှာဖြစ်တယ်မိုင်းဆက်ကိုပြောင်းရမှာဖြစ်တယ်တို့တွေဟာမြင့်မြတ်သူဖြစ်ခြင်းမြင့်မြတ်တဲ့အလုပ်ကိုလုပ်ဖို့လိုတယ် ပဆန်ရှိုံနဲ့မြင့်မြတ်သူဖြစ်မှာမဟုတ်ဘူး။ရှားတူကုန်တဲ့ရှိုံနဲ့မြင့်မြတ်သူဖြစ်မှာမဟုတ်ဘူး။မြင့်မြတ်တဲ့အလုပ်လုပ်ပြီးတော့မြင့်မြတ်တဲ့စိတ်နေသဘောထားတွေရှိမှသာလေမြင့်မြတ်သူဖြစ်မယ်ဆိုတဲ့ဟာဒါတကယ်ကိုပရမတ္ထအားဖြင့်စစ်မှန်တဲ့စံတမ္မချက်တစ်ခုဖြစ်သွားတယ်။အနုဘုဆိုရင်လောကမှာ ຢາຮູ້ຈີແດດລູກວ່າແລ້ວປຽນແມັດຖ້າເວຊັ້ນຕາຈွယ်ວ່າແດດລູກວ່າແລ້ວປຽນແມັດຖ້າເວໂຕຈະເນາະບາລົ້ມລົ້ມອະຄູຄິດຍໍລະລູອຸປະເທດແຍກກົ່ງຍາດເບອັນນີ້ປົກກະຕິອຸປະເທດມາປະຕູມາບໍ່ຊິຫຍາອູ້ລູສອຍແມ່ຢາຮູ້ຈີແດດລູດີຍောက်ຫນີແດສີບໍອົສສາດີຊັ້ນຕາແດດລູດີຍောက်ຫນີຈາໂຕຈະເນາະບາລົ້ມລົ້ມອຽມບໍ່ຊິອູ້ລູພິດຫນີແດ အေးဩစာရဏမရှိတဲ့ပုဂ္ဂိုလ်ရာဥပရေအောင်ရောက်ပြီးပြပြဝတ်နေရတဲ့အနေထားမျိုးရောက်တယ်ဒါလောကကြီးရဲ့မှားယွင်းချက်တစ်ခုပဲဖြစ်တယ်အစင်မှန်ကတော့အဲ့ဒါတော့မဟုတ်ပါဘူးလူတယောက်မြင့်မြတ်မှုဆိုတာအလုံးနဲ့သက်ဆိုင်တယ်စိတ်နေသဘောထားနဲ့သက်ဆိုင်တယ်ဒါကြောင့်မို့ individual life နေနဲ့ကိုယ်ကိုစဉ်းစားငါဟာမြင့်မြတ်သူတယောက်ဖြစ်ဖို့အတွက်ဘာလုပ်ရမလဲမြင့်မြတ်သူတယောက်ဖြစ်ဖို့ရအတွက်ငါဟာမြင့်မြတ်တဲ့စိတ်ဓာတ်တွေကိုမွေးရမယ်မြင့်မြတ်တဲ့အလုပ်ကိုလုပ်ရမယ်မြင့်မြတ်တဲ့စိတ်ဓာတ်မွေးပြီးမြင့်မြတ်တဲ့အလုပ်ကိုလုပ်လိုက်တာနဲ့တပြိုင်တည်းငါဟာမြင့်မြတ်သူဖြစ်သွားပြီဟောကိုယ်ကိုဆွဲတင်နိုင်ရမယ်အဲ့ဒီ ရသော်ပြားရဲ့အဆုံးအမတရားတော်တွေကိုမြတ်မနိုင်ငံမှာ၁၁ရာစုနှစ်လောက်ကစပြီးပြည်ပြီးဝရောက်ရှိလာဖြစ်တယ်။ဒီတည်းလဲစောကောင်းစောမပေါ့။အနောထဗျာညီနဲ့ရှင်အရဟံတို့ရဲ့ကြိုးပမ်းအထောက်မှုကြောင့်ဗုဒ္ဓဝဆနာလို့ခေါ်တယ်မြတ်စွာဘုရားရဲ့ဆုံးမစကားတွေဟာ မြန်မာနိုင်ငံမှာအပြည့်အဝရောက်ရှိလာသို့တော်ရောက်ရှိလာတဲ့ဆုံးမစကားတွေဟာမူရင်းမပြတ်ပါဠိဘာသာနဲ့ရောက်ရှိလာတာဖြစ်တယ်အဲ့ဒီပါဠိဘာသာကနေမြန်မာလူပြန်လိုက်လို့ရှိရင်အထိပ္ပယ်ကတူတူပဲဖြစ်သွားမြန်မာလူမျိုးတို့ရဲ့တန်ဖိုးအရှိဆုံး heritage မြတ်မအမွေအနှစ်ဆိုဒီမှာပြဗုဒ္ဓရဲ့အဆုံးအမတရားတွေဒါလည်းဖြစ်တယ်။မြတ်မအမွေနှစ်ရရှိထားလို့မြတ်မလူမျိုးတွေရဲ့စိတ်တွေသဘောထားတွေဟာချီးမွမ်းမွေရတယ်များစွာဖြစ်တယ်။သို့တော့မူရင်းကဒီအမွေနှစ်ကိုလေးစားယုံကြည်ပြီး ပြီးပြီးတော့ရိုးရာယဉ်ကျေးမှုနဲ့နေထိုင်တဲ့ဓလေ့ထုံတန်းစင်လာတွေကဘယ်လိုပဲကောင်းကောင်းဓလေ့ထုံတန်းစင်လာတွေကိုဖောက်ဖြစ်သူမရှိဘူးလားဆိုရှိတာပေါ့အဲ့ဒီလိုဖောက်ဖြစ်ပြီးမြတ်မယဉ်ကျေးမှုနဲ့ဆန့်ကျင်တဲ့အလုပ်လုပ်တွေလုပ်တဲ့လူရှိလို့ရှိရင်တော့ဒါကဲ့ရဲ့ဘယ်ရှုပ်ချဝင်ဖြစ်တယ်ပေါ့တကယ်မြတ်မယဉ်ကျေးမှုနဲ့ထုံတန်းစင်လာကိုကြည့်လိုက်မယ်ဆိုရ
tare tiao yoshi bi atwe ku ga pyaung lwe twa de ba da cha phit au no myama nang ga ga ba da
chane, the chane gama shiri bata cha, patu cha. Yama bima jim, yama bima mwebi, yama bima nebiare pokuria. Through you sarema, pada diaga tonte nam hodo leve. E kandeya time po, then karasura, mamiehu suri, a pure suri, pure lara. Purae soma veleta. Gona loin, gona psimave, magona loin, magona psimave, suri, ti, dui coriale. Yavurae soma ne kaidire, dui corripit. Hello, Yamalu muri, tuita, a dui cori nema, say when needed, yasavia, soma deo. Selection dandy on table. Goyashi tare, goye. Damu mepsianine, a mui nidio. Tain they so shall fuya. Yamalu muri, down on the pit. Tain they so shall fuzra. Dambu tibule lu at the po. Dambu net, dambu timan, dambu shiman tima. Tain they so shall tap it. Dambu shiman matilu shi, eh? Dambu machine a yaw. Do they attain this social machine? Ubermada could be almost. Don't get a nicious hello, my so was up. Take Nick him, Yamanangama. Dambu jima la, a chay look or a chow say. She a kinoma, do they ha? A whoop for that job dough. Chisire cutten in a jout dog, don't charge that. Ta mamma. Chow say it, Dambu machine no, but deacon no solution. Teach out say no, Niboma, a whoop for nature. But do my less you want to shoot. Dambu sheep, but teach out. Hot tea lavi, sure, kajara, kaja, diha, Damburi died. Era Lue, Dambu Shirago, Shimantibu. The La Lushi, Duria, Dambu Taviro, Tene Sasha. Yes, of Yadi, so much Yarodigo, any Nangama Hoget upset. Tavi Melu. Eri Dida Dariha. Shunchi Muga, the cha yapshit topi. Purae so what the other go chokai doja. Chokai doabiro, the cha you sari bed, then not let toy. Druha, social mammati, social doa. Gangaun, you know, Yamalu Yuri, lette, Purae so what a yashila. Yashila, Yamalu Yuriga, Ganetia. Purae, so Mario, Tudu, bye bye. Yam yet no, no, like that gentle widow, Nicha did it. Dambu, Matilu, something like be solution, or to the area, Dambu, Yashijam, Hodo, no? Tajo, Dambu, the Chusa, Tojam. A coolie may blow, send a chili. Do the oye, Yem Yamua, paper, my booty the day. Do ye mew you woma booty the la? Shadu woma booty the la? She say, Osa woma booty the la. Mahobu, do ye low ye boma booty day? Do ye say that boma booty day? So, blouching as they are gone. Recognize they are gone. So, main as Senachi. Lutiaha, she say, Osa, Yao, Mashana, Musu, that the law of danger. Shadu, do take on Malone, I was in it, the long old danger. Maybe I did do shifosra, do to lamish you. Oh, yes, of ya, so ma, chill like this way. Maybe I do shifo, Shadu, the level saibu, Bissios and Adam saibu. Go chin the yarn it, do ye low ya never, the sign air, Satan never, the sign air so. Low chin as ya call it, Ludai and Dre. Quen Lania Puente. The Udi outdrag Quen Lambuena Mofu. T. Usa, Lutai, Quen Lambuena.
ကိုကိုယ်တိုင်းမြင့်မြတ်ခြင်းကိုယ့်ကိုယ်ပေါ်မှာမဟုတ်ဘူးမူတည်တယ်။ကိုကိုယ်တိုင်းနိုင်ကြသူဖြစ်အောင်လဲကိုကိုယ်တိုင်းလှုပ်ထားပဲမြင့်မြတ်သူဖြစ်အောင်လဲကိုကိုယ်တိုင်းလှုပ်ထားပဲဆို။ကိုကိုကိုအာကိုရမယ်အတ္တဟိအတ္တနောနာထောမိမိတည်တာလဲမိမိရဲ့အာကိုရဖြစ်တယ်ကိုလှုပ်ရင်ဘာမှမဆိုဖြစ်တယ်ဆိုတဲ့အယူဆတစ်ခုကလောက်ကျင်တဲ့ဆရာကော အဲ့လိုမဟုတ်ဘဲနဲ့တသက်တာလုံးတစ်ခုခုမိနေရလူတွေကပြောတော့ပြောတယ်ဖရီးတိုင်းကိုကြိုက်ကြတယ်အင်ဒီပင်ဒင့်လွတ်လပ်လပ်နေချင်တယ်လို့ပြောကြတယ်သို့တော့လူကတော့လွတ်လပ်တဲ့ထင်ပေမဲ့အတွေးခေါ်တွေကချုပ်ကန်ထားတယ်ကိုတခါတော့ကနိုင်ငံသားမှာ အမျိုးသမီးတယောက်နဲ့ဆုံတော့စကားပြောတော့ခါသူကပြောတော့ဆိုသူကဖရီးသင်္ကာတဲ့ခုခေတ်ကဖရီးသင်္ကာလို့ဆိုတာကိုကြိုက်တာကိုလုံးတဲ့သဘောပေါ့နော်အေးဖရီးသင်္ကာဆိုတာဘုရားရဲ့အဆုံးမပဲလို့ဘုရားရဲ့တွေးတောယုံကြည်မှုပါအမှန်တရားပေါ်မှာအခြေခံထားတယ်ဆိုတော့တကယ်ဖရီးဖြစ်တယ် မန္တရားဆိုတာအလုံးအတွက်ပဲလေဖရီးမဖြစ်တာပါတော့ဆိုရင်အေးကိုယ့်ကိုဖန်ဆင်းနေတဲ့ပုဂ္ဂိုလ်တရားရဲ့အဆုံးမနဲ့နေရာတယ်ဆိုလို့ရှိရင်ကိုယ့်ထက်ကကိုယ့်ကိုဖန်ဆင်းနေတဲ့ပုဂ္ဂိုလ်သူ့ဘောင်မကျော်နိုင်ဘူးဘုရားသခင်အလိုတော်ချဆိုတဲ့အထဲမှာသူကနစ်မြုပ်သွားတယ်တခြားအဆုံးမတွေဘာသာတရားတွေ အတိုင်းပဲဆိုလို့ရှိရင်သူ့ကိုယ်သူနစ်မြုပ်သွားတယ်လို့ဖြစ်တယ်။အဲဖရီးသင်္ကာလို့ဆိုတဲ့ဟာအတိပဲကောင်းအောင်ယူမယ်ဆိုရင်လက်တွေ့ကြတဲ့ကိုယ့်ဘဝကိုကိုယ်ကိုယ်တိုင်ပဲ we are our own architect ကိုယ့်ရဲ့ architect ပဲကိုယ်ဘယ်လိုပုံဖော်ခြင်းတယ်လဲကိုယ့်ဘဝကိုကိုယ်ကြိုက်တဲ့ပုံဖော်လို့ရတယ်ကိုယ်ကြိုက်တဲ့ပုံဖော်တယ်ဆိုတာသဘင်ပုံတွေတို့ ခန္ဓာကိုယ်ပြည့်ပြည့်နာတွေကိုပြောတာမဟုတ်ဘူးရုပ်ပုံကိုပြောတာပေါ့နော်ဘဝမှာကိုကြိုက်တဲ့လမ်းကြောင်းကိုကိုရွေးပြီးတော့ကိုသွားလို့ရတယ်ဒါဖရီးပဲကိုကြိုက်တဲ့ပုံဖော်လို့ရတယ်ကိုယ့်ကိုအဲ့ဒီကိုကြိုက်တဲ့ပုံဆိုတဲ့ဟာကိုအကောင်းဆုံးဖြစ်အောင်လုပ်နိုင်ပြီဆိုရင်ကိုကြိုက်တဲ့ဟာဖြစ်မှာ ကိုယ်ကအကောင်းကြိုက်တယ်မဟုတ်တာလုပ်တယ်ရတာမဟုတ်တာတွေဖြစ်တယ်ဆိုဒါကကိုယ်ကလမ်းမှားနေပြန်ပေါ့အဲ့ဒါကိုဖြစ်ချင်တဲ့အတိုင်းဖြစ်အောင်ဆိုလို့ရှိရင်သူဟာဓမ္မစစ်လမ်းကပဲရှောင်အောင်မှာဖြစ်တယ်မမကန်တဲ့အတွေးခေါ်တွေနဲ့မမကန်တဲ့လောရတဲ့နဲ့တွားရင်သူဟာကိုကြိုက်တာဖြစ်လာမှာမဟုတ်ဘူးအေးဒါကြောင့်မို့ ဘုရားဘာသာဘုရားရဲ့အဆုံးအမတရားတော်တွေဟာဖရီးသင်္ကာပဲကိုယ့်ဘဝကိုရွေးချယ်ခွင့်ရှိတယ်ကိုယ့်ဘဝဖြစ်ချင်တယ်လဲရွေးချယ်လို့ရတယ်နောက်ဆုံးပဲဘယ်လောက်ထိအောင်မရွေးချယ်ရဘူးဆိုတာတခုမှမရှိဘူးကိုဟာလောကမှာအထွတ်ထိပ်ရောက်သွားတဲ့အဖြူစင်မြင့်မြတ်ဆုံးပုဂ္ဂိုလ်ဘုရားဖြစ်ချင်သလားရွေးချယ်လို့ရတယ်ဘယ်သူ့ကို မမီဝါဘူးလို့ပြောတာမရှိဘူးเนาะဒါကြောင့်မို့လို့ဘုရားဗတာတွေမှာမဟာယာနဘုရားဗတာဆိုရှိတယ်ချိုင်းနာတို့ဂျပန်တို့ကိုရီးယားတို့မှာထွန်းကားတဲ့ဘုရားဗတာတွေလူတိုင်းမှာဘုရားနေချာရှိတယ်လို့သူတို့ယူဆတယ် ဘုရားနေချာသူတို့ပြောလို့ရတာလူတိုင်းဖျားဖြစ်ခွင့်ရှိတယ်လို့ပြောတာဒါမှန်တယ်ဖျားဖြစ်ခွင့်ရှိတယ်သို့တော့လုပ်ငန်းစဉ်အတိုင်းလောရလိမ့်မယ်ဒီတိုင်းတော့မဖြစ်နိုင်ဘူးဘာပဲဖြစ်ဖြစ်လမ်းကြောင်းတစ်ခုဟာကိုယ့်အတွက်ပိတ်နေတာမဟုတ်ဘူးဖွင့်နေတယ်ကိုရွေးချယ်တာဘာလဲ ဖះဖြစ်ဖို့ရွေးချယ်ခြင်းသလားရွေးချယ်ရင်ခုနအမြင့်မြတ်ဆုံးအလုပ်ကိုလုပ်ဖို့လိုတယ်ဖះဆိုတာအမြင့်မြတ်ဆုံးပုဂ္ဂိုလ်ပဲ
အဲ့ဒီအမြဲမြတ်ဆုံးအလုပ်ကိုကိုလုံးနိုင်ပြီဆိုရင်ကိုဟာဖျားဖြစ်မှာဒီတိုင်းကတော့အချောင်ကတော့ဖြစ်လို့မရဘူးပေါ့နော်ပညာတစ်ခုသင်တယ်ဆိုရင်လည်းပဲအခုဗမာပြည်မှာဆိုလို့ရှိရင်ပညာသင်ရတယ်ဆေးသင်တယ်ဆိုလို့ရှိရင်တသက်မှတ်ထားတဲ့ကာလဒါတွေလေးလက်ဖတ်ရှုဖို့လိုတယ်အင်ဂျင်နီယာဖြစ်ဖို့ဆိုလဲသတ်မှတ်ထားတယ်ခါလာဖတ်ရှုလေ့လာဖို့လို့ဒါလုံးဝမဲ့လုပ်လို့တယ်ဖျားဖြစ်ချင်တယ်ဆိုလို့ရှင်လဲဖျားဖြစ်တော့တဲ့အတိုင်းတာတွေဟာကန့်တတ်တရှိတယ်အဲ့ဒါကိုလေ့ကျင့်ရမှာဖြစ်တယ်ဖျားဖြစ်ချင်လို့လေ့ကျင့်ရမယ်အချက်တွေဟာအလုံးသိကြတဲ့အတိုင်းပဲပါရမီ၁၀ပါးလို့ခေါ်တယ်ပါရမီဆယ်ပါးဆိုတာပါရမီဆိုတဲ့စကားလုံးကမြမလူမျိုးတွေကတော့ရိုးနေတာလမ်းလေပါရမီလမ်းလို့ခေါ်တာရင်းနှောင်းဘတ်စကားတွေကလည်းပါရမီဘတ်စကားအဲ့တော့ပါရမီဆိုတဲ့အဓိပ္ပာယ်ကမြင့်မြတ်သူတို့ရဲ့အလုံးလို့ပြောတာမြင့်မြတ်သူဖြစ်ချင်ရင်အဲ့ဒီအလုံးကိုလုံးလုံးရင်အလုံးကနေကိုရိုးတင်ပေးလိုက်မြင့်မြတ်သူဖြစ်သွားတယ်ပရမတ္တဣဒံပရမတ္တဧတာပါရမီမြင့်မြတ်သူရဲ့စိတ်နေသဘောတာမြင့်မြတ်သူရဲ့လုံငန်းဒါကိုပါရမီလို့ခေါ်တာဖြစ်တယ်အဲ့ဒါလည်းကန့်တတ်ထားတာရှိတယ်ဘယ်လုံးတည်းဟာမြင့်မြတ်တဲ့လုံးတည်းလဲလောကမှာဒီလူတယောက်ဟာနိုဘယ်နဲ့အီကနိုဘယ်နှစ်ခုရှိနိုဘယ်ဆိုတာမြင့်မြတ်သူအိကနိုဘယ်ဆိုတာမြင့်မြတ်သူပေါ့ဆိုင်ရာဆိုင်ရာစိတ်တွေသဘောထားနဲ့တို့ရက်တွေကိုချိပြီးနိုဘယ်နဲ့အိကနိုဘယ်ကိုပြောတာအဲ့တော့ကောင်းပြီဘုန်းကြီးတို့တွေနိုဘယ်ဖြစ်ချင်တယ်အဲ့ဒီနိုဘယ်ဆိုတဲ့စကားလုံးကိုပြန်မလို့သုံးတယ်အိန္ဒိယစကားလုံးနဲ့ရဟမဒါနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်ဖတ်တဲ့အခါမှာအိန္ဒိယသံနဲ့မြန်မာလူမျိုးတွေကတော့ပြမလို့ပဲဖတ်လိုက်တယ်အိန္ဒိယသံနဲ့ဖတ်မယ်ဆိုရင်ဗြဟ္မဗြဟ္မအဲ့လိုဖတ်တယ်အဓိပ္ပာယ်ကမြင့်မြတ်သူလို့အဓိပ္ပာယ်ရတယ်မြန်မာပြည်ကိုတချိန်တုန်းကဗမာလူခေါ်ခဲ့တာအလုံးသိကြပါလားဗမာကိုဗမာပြည်ကိုဗမာလူခေါ်တယ်ဗမာလူမျိုးတွေကိုဗမီစ်လို့ခေါ်တယ်ဗမာစကားကိုလည်းဗမီစ်လို့ခေါ်တယ်အဲ့ဒီအနေခုမြန်မာတည်တည်ချာချာစဉ်းစားကြည့်လို့ရှိရင်မြန်မာလူမျိုးတွေကိုဘာကြောင့်ဗမာလူခေါ်ခဲ့တာတော့ဆိုလို့ရှိရင်ဘုန်းကြီးတို့စင်နာမိတော့ပြောတာပါ။မှန်ရင်လည်းမှတ်မယ်မမှန်ရင်လည်းမမှန်။အိန္ဒိယနဲ့မြန်မာနိုင်ငံဟာအင်္ဂလိပ်ခေတ်ကတနိုင်ငံနဲ့အဖြစ်ပေါင်းစပ်ထားတာအလုံးသိမယ်။တမိုင်ရောင်းချစ်လိုက်။မြန်မာအိန္ဒိယနိုင်ငံရဲ့ပြည်နယ်တစ်ခုပဲ။မဏိပူရအတန်တို့နာမှာဗြဟ္မပုတ္တရဆိုရမြင့်ရှိတယ်အဲ့ဒီဗြဟ္မပုတ္တရမြည့်ရဲ့ဒီဘက်ကိုဗြဟ္မဒေရှာလို့ခေါ်တယ်သူတို့ဒေရှာဆိုတာဒေတာပဲအခုရန်ကုန်တိုင်းဒေတာကြီးခေါ်တဲ့ဟာပြောလို့ပေါ့ဗြဟ္မဒေရှာအဲ့ဒီအိန္ဒိယနိုင်ငံတွေကလူတွေနဲ့တွေ့ရင်မြန်မာကိုဘယ်လိုခေါ်ရောဆိုဗြဟ္မဗြဟ္မနဲ့ခေါ်တယ်သူတို့ဗြဟ္မဒေရှာကလူတွေကိုဗြဟ္မလို့ခေါ်တယ်အင်္ဂလိပ်ကအိန္ဒိယကိုအရင်သိမ့်သွင်းတဲ့ကိုလိုနီဖြစ်အောင်ပြီးတော့မှအိန္ဒိယကတူတွေနဲ့မြမပြည်ကိုသိမ့်ယူတယ်ဒါလည်းသိနေပါကလပ်ဖြူကလမဲဆိုတာကြောင့်မလို့ဖြစ်တယ်အဲ့တော့ဗြဟ္မာကိုသူတို့ကဗြဟ္မာဗြဟ္မာလို့ခေါ်တော့သူတို့နှုတ်နဲ့ကိုက်အောင်အင်္ဂလိပ်ကဗြဟ္မာကိုဗာမာလို့ဖြစ်သွားတယ်နော်ဗြဟ္မာကနေဘာမှဖြစ်တာ
Arisagalongo, Ingalilu, Yelade, Kajaro, Pram, Pama, Pshitware, Pama, Pshitara, Ingalika Pata, Jamaniga, Poma, Lu Pata, Fachana Pajaro, no? Now, Tihuri Jaro, Puruma, Lu Pata, Japaniaro, Piruma, Lu Pata, Tatu Pachan Rupata. Tinaga, the Yopigo, Tihoro, Eniado, Canadian, China, the Corre, China, Sora, Sinave, English, a low bound Harachino, CHI and Asa, China, right? Era, English diga, Ruva, the Ru, Mapado, China, Pietor, a man of Mamahu, Chinave. China, China, Pietora, Drupal Pietora. Erago, Manu, you salubiau, the chole Adi Lupama, Mane di Lupama Mare, Mane Mares, or Data, Twin Dora has a galon de Cua. The Gaya, China Lupayama, Aku, Enia Lucina red the re, Tiho Lucina red the reno, not on G. They will be jump your chinney, chinney, and a Kanagana bar. At every jump, your navy, chin, chin. At every jump. Ero, China, navy, China, Pietora, two lechet, also, English lechet. Chio, Indian, Nanga, down by my group of married, down to the lane, Jared, Danga, the Yoalili. Molotai, look, court. Take up a few, my fan, Indian. တနာတဲ့ရိပဲရှိတယ်ဒါပေမဲ့အခုသူကနိုင်ငံလေးတနိုင်ငံဖြစ်သွားလေနေကြတယ်အဲ့ဒီဟာရဲ့နာမည်အစစ်ကမာလာဓိပမာလာဓိပမာလာဆိုတာပါမယ်နော်မာလာဓိပမာလာဓိပကိုသူတို့စကားနဲ့ဖတ်တဲ့အခါကျတော့မာလာတိလို့ဖတ်တယ်ဓိပကပအောင်ဖြုတ်ပြီးမာလာတိ လာတံပြောင်းမဖတ်တော့နဲ့မော်ဒိလို့အင်္ဂလိပ်ကမှားဖလိုက်တော့မော်ဒိုက်ဖြစ်သွားပြန်ရောနော်စကလုံးအတိပ္ပယ်ကမာလတိအဲ့နာလေးပါတီဟိုဂျောင်းနဲ့သူကရှင်ရဲ့လို့နေတာအိန္ဒိယမြေပုံကြီးတောင်ပဲဖြားမှာနဲ့ရှိပဲမှာတီဟိုဂျောင်းကိုတော့လင်ကာဒီပလို့ခေါ်တယ်ဒါသူတို့ခေါ်ရတာဂျောင်းမဲဒီပဆာ အဲ့ဒါကိုသူတို့ထေသာတန်နဲ့ပြောလိုက်တဲ့အခါလက်ကတိတဲ့လက်ကတိလို့ဖတ်တယ်လက်ကတိဆိုလင်္ကာဓိပပဲလက်ကတိအဲ့ဒါလို့ဖတ်တာတွေကိုကြည့်ပြီးလင်္ကာဓိပလက်ကတိမာလာဓိပမာလာဓိအဲ့ဒီကျွန်းနှစ်ကျွန်းကိုအင်္ဂလိပ် ထလိုက်တဲ့အခါကျတော့မှခုနလိုမော်ဒိုက်တွေပါဖြစ်ကုန်များနာပဲเนาะအဲ့ဒါကိုပဲအမှန်ယူနေကြတယ်အဲ့တော့ဆိုလိုချင်တာကဗမာတွေကိုဘာလို့ဗမာလို့ပြောတာတော့ဆိုဗြဟ္မတိရှာကလူတွေမှုဗြဟ္မာဗြဟ္မာတွေလို့ပြောတာဗြဟ္မာဆိုတဲ့အဓိပ္ပာယ်ကမြင့်မြတ်သူလို့အဓိပ္ပာယ်ရတယ်ကိုယ့်အကိုယ်ကိုယူခြင်းယူဖို့เนาะမြင့်မြတ်သူဆိုတဲ့အဓိပ္ပာယ်ရ သို့တော့မြည့်ရဲ့နာမည်ကဘရမပုတ္တခရီးလေးဘရမပုတ္တလို့ခေါ်တာပဲဘရမပုတ္တမြည့်ဒီတဲ့တေချာကြည့်ရင်ဗြိတိရှ်ရဲ့အင်ပါယာမြေပုံထဲမှာကြည့်အိန္ဒိယနဲ့တွဲရဲ့ဟိုအင်ဖော်မေးရှင်းတစ်ခုပေးရမယ်ဆိုရင်ဗာရာဏသီရောက်တဲ့အခါမှာဗာရာဏသီမြို့တနေရမှာ ဒီဆချင်းကြောက်နဲ့ထွင်းထားတဲ့အိန္ဒိယတိုက်မြေပုံကြီးရှိတယ်ဗာရာဏသီမြို့ထဲမှာအမြေပုံကြီးသွားကြည့်ရင်ဗမာအိန္ဒိယရဲ့ဒေသတစ်ခုအနေနဲ့အဲ့ဒီမှာရေးထားတယ်ဗရမတိရှာလို့ရေးထားတယ်နော်ဗရမတိရှာအဲ့တော့သူခေါ်ကြရင်ခေါ်တာပဲလေကိုကလည်းသူတို့ကလားလို့ခေါ်တာခဲ့နောက် ဘဝကလူတွေကြတော့တေးဟုတ်လို့ခေါ်ပြန်အောင်။
တယုတ်ကတော့ပမာတွေကိုမြင့်တင့်လို့ခေါ်ရန်ရောမြင့်တင့်လို့ခေါ်တယ်အဲ့ခေါ်ကြနာခေါ်ကြတာပဲညာကိစ္စမရှိနော်ခေါ်ကြနာခေါ်သို့တော့ကိုယ့်ကိုအစ်မန်တီးဖို့ ਨੇ ခုနပြောတဲ့ကောင်းတဲ့အလုပ်လုပ်မှမြင့်မြတ်သူဖြစ်တယ်မကောင်းတဲ့လုပ်လို့ရင်မြင့်မြတ်တဲ့လူမဖြစ်ဘူးဆိုတဲ့ရသော်ဘုရားရဲ့အဆုံးအမတရားတော်တို့ထွက်အောင်မှတ်နေအမှန်ပဲဖြစ်တယ်ကိုကိုယ်တိုင်မြင့်မြတ်ခြင်းမြင့်မြတ်တဲ့အလုပ်ကိုလုပ်ကြအောင်မှာဖြစ်တယ်နေကြတဲ့အလုပ်လုပ်ရင်ကိုဟာဘလို့ပဲမြင့်မြတ်သူဖြစ်ခြင်းတော့လေနေကြသူပဲဖြစ်မယ်အလုပ်ကနေကိုကိုစံသတ်မှတ်သွားလိမ့်မယ်စိတ်နေသဘောထားတွေကစံသတ်သွားမှာလေစိတ်ထားမျက်မှလူဟာမြင့်မြတ်တာဖြစ်တယ်ပေါ့ကောင်းပြီတဖြစ်စိတ်ထားမျက်အောင်ဘယ်လိုလုပ်ရမလဲဘေဟာကိုမြင့်မြတ်တဲ့စိတ်လို့ပြောရမှာလူဆိုတာအတိုင်းအဝိုင်းနဲ့နေထတဲ့သရဝါတစ်မျိုးအဲ့ဒီအတိုင်းအဝိုင်းနဲ့နေတဲ့အခါမှာ family society သူ family ကို family ကိုရှိတယ်အဲ့ society လူသားအတိုင်းအဝိုင်းပေါ်မှာအချိုးစီးပွားကိုလိုလားတဲ့စိတ်ထက်ဆိုတာမေတ္တာပစ္စာဆိုတာအမုန်းကင်းစင်တဲ့စိတ်တွေတော်တော်ပြောတယ်ဒုတိယဘောမှာမချိနှက်တာတွေမရှိဘူးမုန်းတီးတာတွေမရှိဘူးသူ့ရဲ့အချိုးစီးပွားကိုလိုလားတယ်လူတိုင်းကိုချမ်းသာစေခြင်းနဲ့စင်ပြေစေခြင်းနဲ့ဆိုစိတ်ဓာတ်တွေကိုမွေးကြည့်လိုက်တော့အထူးပဲတွေ့တွေ့အလုံးအချိုးစီးပွားလိုလားတယ်ဘယ်သူပဲဖြစ်ဖြစ်ချမ်းသာတဲ့အလောက်ကင်းစင်ပြေတဲ့သောနေပြေဆုံးတယ်အလုံးအချမ်းသာကြတယ်ပြုံးရွှင်ပြီးတော့နေကြတယ်ဆိုအလုံးကျင့်တတ်ကြကိုယ်စိတ်တက်ကအဲ့ဒီလိုမြင့်မြတ်တဲ့စိတ်တက်တွေမွေးလိုက်ပဲဆိုဒါမေတ္တာလို့ခေါ်တယ်မေတ္တာရဲ့သဘောကပါတော့ဆိုအမုန်းကင်းစင်ရင်ပဲလူတွေကမေတ္တာပို့တာကိုမေတ္တာလို့ထင်နေကြတာလူကြောက်အောင်မေတ္တာပို့တယ်ရှင်နဲ့ကဒေါသကိုတော့ဒီတိုင်းပဲတိမ့်ထားမကြင်တတ်ဘူးဘာလို့ဖြစ်တကွေးတော့တဲ့မယ်စိတ်ခေါ်ရင်တိမ်ပေါ်ထီအောင်လိုက်ဦးမယ်နဲ့အညိုးတေးတွေနဲ့လုံးလိုက်ရှိချတာလို့တယ်မကြင်တတ်ချက်တည်းကရင်ထဲမှာရှိတယ်မကြင်တတ်ချက်ကိုရင်ထဲမှာတူထားနေလို့ရှိရင်ကိုယ်ကမေတ္တာပြည့်ဝသူမဟုတ်ဘူးအရာဘာလို့ဘာဖြစ်မကြင်တတ်ဘူးဘာလို့တော့မုန်းနေဆိုတဲ့စိတ်တပြူတွေထားနေသေးတယ်ဆိုလို့ရှိရင်ဒါဖြူစင်မြင့်မြတ်သူမှဖြစ်ဘူးအရာမေတ္တာဆိုတာအကန့်အသတ်မရှိရဘူးသို့သောမြန်မာလူမျိုးတွေကမေတ္တာဆိုတဲ့ဖြူစင်မြင့်မြတ်တဲ့အသုံးကိုချစ်ထားနဲ့သွားလဲနေကြပြန်ဘယ်သူပေါ်မေတ္တာရှိတယ်ဘယ်ဝါပေါ်မေတ္တာရှိတယ်အဲ့ဒါကမေတ္တာမဟုတ်ဘူးတဏှာတဏှာဆိုတာကိုယ့်အတွက်စဉ်းစားတယ်မေတ္တာဆိုတာသူ့အတွက်ပဲစဉ်းစားတယ်ကဲကိုယ့်ကိုစဉ်းစားကြည့်ငါဟာသူ့အတွက်စဉ်းစားတာလားကိုယ့်အတွက်စဉ်းစားတာလားဒါပဲတရားအောင်စဉ်းစားကိုယ့်ကိုဖြေထုတ်မနေနဲ့မနေနဲ့ကိုယ့်ကိုဖြေထုတ်ငါဟာသူ့အတွက်လားသူဟာငါအတွက်လားငါကသူ့အတွက်ဆိုလို့ရှိရင်တော့မေတ္တာပဲရောက်ပါသူဟာငါအတွက်လို့ဆိုလို့ရှိရင်တော့ဒါကိုတည်းအကျိုးကိုကျိုးငဲ့တာပဲဖြစ်တယ်ကြည့်လေလောကလူတွေဟာမိသားစုပဲဖြစ်ဖြစ်အမေဖေကသားသမီးကိုချစ်တယ်လို့ပြောကြတယ်ညီကောင်မောင်နှမချစ်တယ်လူချင်းချင်းချစ်တယ်လို့ပြောကြတယ်ကို့အတွက်လားသူ့အတွက်လားတေချဖြစ်ထုတ်တေချဖြစ်ထုတ်လိုက်တဲ့အခါမှာလူတယောက်ကတယောက်ကိုချစ်တယ်လို့ပြောနေတာဟာသူမြင်ရရင်စိတ်ချမ်းသာနေတယ်မိဘကလည်းသားသမီးကိုချစ်တယ်လို့ဆိုတာဒီသားသမီးလေးပေါ်မှာအားကိုးပြီးတော့စိတ်ချမ်းသာနေတယ်အဲ့တော့တရဓမ္မစစ်ထုတ်ကြည့်လိုက်မယ်ဆိုရင်အဲ့ဒီ तू စိတ်ချမ်းသာနေတာလေးကို तू ချစ်နေတာပါတော့သားသမီးကသူ့ရဲ့ object မျှတာဖြစ်တယ်သားသမီးကိုချစ်တာမဟုတ်ဘူးတေချာစဉ်းစားကြည့်ပါပေါ်မှာနော်အခုခေတ်ကြည့်လေအခုပဲတွဲလိုက်တော့ကြကွဲလိုက်ဆိုတာဘာကြောင့်ကိုယ့်အတွက်ကြီးကြတာလေကိုယ့်အတွက်အဆင်ပြေရင်တွဲပဲကိုယ်နဲ့အဆင်မပြေဘူးဆိုခွဲမယ်
ကိုယ်အတွက်ချိန်နေသမျှတော့သူကမေတ္တာမဖြစ်ဘူးမိဘကတာသမီးကိုချစ်တယ်လို့ဆိုတဲ့မိဘပဲချိန်ဒီတာဒီသမီးကကိုပြောတဲ့စကားကိုနားမထောင်ဘူးနားမထောင်တော့နေစင်နဲ့အမြဆိတ်ဆင်းရဲတယ်မိဘဆိတ်ဆင်းအောင်လုပ်တယ်ဆိုဘာလုပ်လဲသတင်းစာတွေကနေအပွေပြကြော်ကြတာပေါ့ထားနောက်ဆုံးပါချစ်ပါတယ်ဆိုတာဘာလို့အပွေပြကြော်ကြမှာလဲဘာကြောင့်လို့ဆိုရင် တကယ်သူမြန်နိုးတဲ့သူ့ရဲ့ဟက်ပီနက်ကိုဖြတ်စည်းလို့ချိန်ညာလိုက်တာပဲအမှားတော့သူချစ်နေတာကဟက်ပီနက်ကိုချစ်နေတာသို့တော့တာသမီကိုချစ်တယ်လို့ထင်နေကြပြလွယ်မှားမှုပဲဟုတ်လားအဲ့တော့လောကမှာလူတွေဟာဥစ္စာတနာကိုချစ်တယ်လူကိုချစ်တယ်ဆိုတာပြောကြတာ တချို့ကဥစ္စာတနာကိုချစ်ပြီးတော့လူကိုချစ်ချင်မချစ်ချင်အောင့်နေတဲ့လူလည်းရှိတယ်ပစ္စည်းချစ်တာပစ္စည်းရမယ်ဆိုရင်သူကအောင့်အင်းနေပစ္စည်းမရတော့ဘူးဆိုရင်ကတ်တော့ပဲအဲ့တော့ဓမ္မစစ်ကိုမသိကြဘူးမသိကြလို့လူတိုင်းလူတိုင်းဟာကိုယ့်ကိုစဉ်းစားတဲ့အခါကိုယ့်ရဲ့ happiness ကိုတမိုးထားကြတာဖြစ်တယ်အေး happiness ကိုတမိုးထားတယ်ဆိုလို့ရှိရင် သူတို့လည်းသူပျော်ရွှင်မှုကိုလိုချင်ပါပဲငါလည်းငါပျော်ရွှင်မှုလိုချင်တယ်အဲ့တော့သူလည်းပျော်ရွှင်မှုရပါစေငါလည်းပျော်ရွှင်မှုရပါစေ။အိုး New Year ဆို Happy New Year နဲ့អော်လိုက်ကြတာဖြစ်ပြီးတော့လည်းဟုတ်တာလည်းမဟုတ်ဟောအဲ့တော့ Happy ဆိုတာကိုတမိုးထားတယ်ဆိုတာသိချတယ်အဲ့တော့တကယ် Happiness ကိုဖော်ဆောင်ပေးနိုင်တဲ့ မေတ္တာအစစ်နဲ့လူတွေရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်ပဲထားပါမိဘကလည်းတာသမီးရဲ့အကျိုးစီးပွားကိုဒါလိုလားတာလူကိုချက်တာမဟုတ်ဘူးဒီလိုထားရမှာဖြစ်တယ်နော်ပစ္စည်းဥစ္စာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဒီအကျိုးစီးပွားကိုလိုလားတဲ့စိတ်နဲ့ထားမယ်ဆိုလို့ရှိရင်ခန္ဓာတို့အပြစ်နာစာတွေဖြစ်တော့ဘူး ရှင်내ကအမုန်းတရားဒီမေတ္တာအစစ်အမှန်ရှိပြီဆိုလို့ရှိရင်ဒုတိယနှင်းကြသွားတယ်ဆိုရင်လည်းပဲဒီသူ့အပေါ်မှာအကျဉ်းထားတယ်။အောင်မြင်ကြီးပွားသွားပြီဆိုလို့ရှိရင်လည်းဝမ်းသာနိုင်တယ်။မေတ္တာစစ်နဲ့ချစ်ပြီဆိုလို့ရှိရင်တော့ဆင်းရဲရင်ကုပဲ။ကြီးပွားတုတ်တဲ့သွားရင်ဝမ်းသာမယ်။ ချင်းတုံးခုမေတ္တာရဲ့ကရုဏာရဲ့မုဒိတာအဲ့ဒီစိတ်ဓာတ်တွေနဲ့အများနဲ့ဆက်ဆံနေပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ပြင်းပြတ်သူပဲဖြစ်တယ်တကယ်ပြင်းပြတ်တဲ့စိတ်နှလုံးနဲ့နေတာဖြစ်သွားကြောင့်ပြင်းပြတ်သူပဲဥပိ္ခာဆိုတာကြတော့လူတယောက်ပေါ်မှာအကျိုးစီးပွားကိုလိုလားတဲ့ဆိုတဲ့စိတ်နဲ့လဲ လုံးလာမလုပ်ဘူးအာမထုတ်ဘူးကြောင်းကြမထားဘူးဆဲဒုက္ခကလွတ်မြောက်ပါစေဆိုတာနဲ့လဲအာမထုတ်ဘူးသူချမ်းသာရင်လည်းသူကလည်းသူချမ်းသာတာပဲဆိုပြီးတော့ချမ်းသာတဲ့အပေါ်မှာလည်းပဲအာမထုတ်ဘူးဥပိ္ခာကြတော့တည်ငြိမ်တဲ့သဘောတရားတစ်ခုရသွားပြီသူကြတော့ဣကွာနိမိတိလို့ခေါ်တယ် ချစ်ချင်းမုံငင်းကိုလွန်မြောက်ပြီးတော့ဟိုဘက်တီပဲတိမ်းဆောင်သွားတာမရှိတော့ပဲနဲ့တိမတ်တဲ့သဘောဖြစ်သွားတယ်။ဥပိ္ခာမရှိဘူးဆိုလို့ရှိရင်သူတွေကပဲလိုက်တဲ့သဘောတွေဖြစ်သွားတယ်။အဲ့တော့သရဝရိပေါ်မှာချစ်ရင်တမျိုးမုန်းရင်တမျိုးဆိုတဲ့မတိငြိမ်တဲ့စိတ်နေသဘောဓာတ်တွေပျောက်ကင်းသွားလို့ရှိရင်ဥပိ္ခာမေတ္တာကရုဏာမုဒိတာဆိုတဲ့ဖြစ်ပစ္စုတရား၃ခုကို ကိုယ့်ရဲ့ထဲမှာအခိုင်အမာတည်ဆောက်မိပြီဆိုလို့ရှိရင်ဥပိ္ခာဆိုတဲ့အကျိုးကျေးဇူးတစ်ခုရလာ။အရက်ထဲမှာတို့အေမခေါ်မပြောပြစ်ထားတဲ့ဥပိ္ခာမျိုးမဟုတ်ဘူးတရားမျိုးပါနော်။တည်ငြိမ်တိမတ်တဲ့သဘောတရားတွေကိုဆိုတော့တယ်။ဒါကြောင့်ဘုရားရဲ့အဆုံးအမရမြင့်မြတ်သူဆိုဒီမှာစိတ်ဓာတ်ပြင်းပြရမယ်ကိုယ်လုံးတဲ့လုပ်ငန်းပြင်းပြတဲ့အလုပ်ရှိရမယ်။
Eri miemia de lotema, queer society, go a dying wine nema, go loaded loha. Pedro loha, miemia the less, meta, chica net loha, miemia de, corona, chica, me loaded loha, miemia de. Jealousy can be alone upon my chin and I net, appreciative joint or call, Buddhita. Eri lo. วันตาไหนมูชีเลยสรุปเช่นนั้นถ้าสิทธะนี่เนี่ยมีเมียตัวนี้ถ้าจะมูปาริสาปีมาพิมมาวิหารานุขอเลยพระเจ้าพิมมาลูกขอได้เลยลูกสวยชิมวันเวียสิทธิ์ตัวเราเช่นนั้นมีเมียเช่นสุดเลยได้เวียพิมมาลูกขอเลยแล้วได้เวียจะคือว่า มองกินสิ่งนี้ตัวเดียวพิจิตรเจ้าพิมารุขอเลยโลกามาคณิเขเปจิให้สปีชว่าลูเรียวทุกข์เป็นสงอยากจะคุ้มเช่นนี้นะให้สปีชัดตัวละฮะยินเนี่ยก็ให้ทรัพย์เจ้ามุขเช่นนี้นึกว่าทรัพย์ละเรื่องว่ายินเนี่ยก็มาเอาไหนลูอันทรัพย์ละรับเช่น เช่นนี้มาเราเนี่ยแค่เนี่ยสิ่งนี้ให้ทรัพย์สุดเลยมองสิ่งต่อได้ผู้เผชิญหน้ามาเนี่ยมีตัวเช่นนี้ไหมอารมณ์บ่มาเจนนั่นเช่นที่ขันยังคนรู้เช่นเนี่ยลู่ลู่เช่นดันจุดนี้เนี่ยสั้นๆบางทีปีจู่ๆว่าลู่ล่าเรื่องสิ่งของลงอันนี้ไม่มีจ้ามาเช่นเดียวเรื่องไม่มีปีมีแต่เราเดียวลงในมีสรมาแต่แกมีแต่ตัว ลองเจนเสียก่อนเนี่ยเทฟนิชไหมกูก็เลยมีมีตัวเพื่อเช่นยังมีมีแต่สิ่งต่างๆมีบ้างเมตตากรุณามุริตาอุเบกขาเอริมีมีแต่สิ่งนี้ตัวเราเรียกว่าเช็คคำวิโรมีมีแต่เอลูเดียวเล่าบ้างเล่าเองกูฮะภาษาเมชิวเมชันดาวุสุเดวาสีชาดูเมชิวสุเลนเดวาสีกูฮะ เอาดันจาร์เรสิ่งนี้ตัวเราสิ่งนี้ลุ่มมาเพื่อลุ่มสิ่งกูหามีมีตัวเว็บเช่นไปเรื่อยๆที่หาอย่าสอบอย่าเอ๋สอบมาเดียวกูมาด้านหน้าอยู่บีจ้าบันมาจ้าบินจะเป็นลมหายใจเลยจ้าบันหาพิกินสิ่งเนี่ยตั้งสิ่งมีมีเดียสิ่งนี้ตัวเราได้ลิมเช่นเดียมีมีเดียสิ่งนี้ตัวเราอยากเชื่ออาเช่ สิ่งเสียงลูกเวทุมยังกูลูกเสียงมาเสียรพยาสักแค่ลูกเรามีสิ่งเสียงพิบารพยาอีสิ่งเสียงมาลูกเรามุดอาลักขันบีบายังเสียรพยาอีกับพยาการก้ากูจะเตะจอยเอาสังยาบีบายังเลยลิซาสวาเน่พิโกอับปาร์เลยลูกเสียงพิจารณาดอ แม่สมีมากรุณเองเอียฟินิชาร์กรุโรอีโอกท้ามิตาสมีมานวากามาลูดังวีลูดังวีเจติในยังอาเซอาสักแก่ลูดังบีบายังลิซาสวาเน่เป็นชาอปาร์เอง Chayang-la-jah-gong-dong, kuniyatad-mi, dhamma-mi-swe-ti-ti-do-i,
Nawa kama ludangwe. Tawya kunase. Ngadai kunatao. Natao ngaya chane. American dollar. Taya pipare pia. Ludangmo susuru a. Winiamia swatatawa paunu. Shashi tishi java yandwe. Jizuroshin siaro pia ma. Jisato chadia. Chimi hojaro mulewa yan. Chiro so ukayui. Yota apare pia. Hello, sweetheart. Shempeya. Here we do to thee. Tama adinya. Shashima dale. Neban chanago. Yamab you neba doja. Tama adinya. Yashi ziya. Shitanja leye. ธรรมะตะเพ็ญธรรมะตะเพ็ญเชิญจิมปาจุโลจะ Ayun thaliye, na jaja bhago yi, deyado miyako, tadaba utu, suzuro pshin, uzo ja bhago yi, yane yaku, ato pyulo yato, ikau mudi, neban chanda yi, Ajong Atopang, Shibhazita, Shimpiya, Ikamu I, Apobagago, Ami Apa, Apo Apa, Sayadama Masaji, Kabadu Kabada, Lunap Yama, Tadawa amya du'a, amya amya, we nga bago yi, kudu amya, kudu yaja gondi pibe, kusay napsya, chanda jati, shicha vase gondari. Lucian Chibado Utonole Mitazu, USD. The town Dolane Owens or Mitazu, USD. The town U the Auntu Mitazu, USD. The town U Pity U Mitazu Ma, USD. The town Chibade Cocam Mapo Ludangui Mitazu Ma. Say the injured Chapare Pia. She need Ludam Mosusu Bang. USD. Lead on Tian Tiani do. Chaya Nase Nadin. Kunatown Natown Naya Jet. Chapare Pia. Tadu Dungeon. Kosu Java also. Boda Tadana Sijan did to Dungeon Pin. Omienswa. Be some jam up your body. Boja, Tadana, Sidan, Data Two. Boja, Sidan, Data Two. Boja,
Tadana siyam tututu. Tatu, ta. ကျေးဇူးတော်ရှင်ဆရာတော်ဖျာကြီးပြန်နေ၍ကြွချီတော်မူတော့မှာပဲဖြစ်ပါတယ်ဆရာတော်ကျမ်းမာချမ်းသာစီစိစိရေကင်းပါစီကိုစင်ရေကင်းပါစီကိုစင်နေဖျာ เจมมาซวาพิงขันธาวงงตาธนาวงงเลกุซวาซาวยวนัยบาซีสัญญาโดปิยังกิงบาซี สิ่งสิ่งเย่กินมาสิ่งกูสิ่งเย่กินมาสิ่งกูสิ่งเนี่ยพี่เจ้ามาสวาพี่เช่นตาสวาพี่ขันธาวงงตาธนาวงง เลยกูซวาซองยวนัยมาซีสัญญาโดปิยังกิงมาซีสิ่งสิ่งเยกิงมาซีกูสิ่งเยกิงมาซีกูสิ่งเนี่ยพี่เจ้ามาซวาพี่ เช่นตาสวาพิงขันธาวงงตาธนาวงงเลกุสวา